ซียนี่เปียเซียนเนี่ยเราတို့อ่ะดีตินนั้นโหตัดยังหมู่ชื่ออ๋องเราတို့อ่ะสวนตินจ้าปะตะไปมาဖြစ်ပါတယ်เราတို့อ่ะตินจ้าหมู่ไปနိုင်တယ်အဲလေ့ကျင့်မှုကလည်းရှိရမယ်ပြန်လေ့ကျင့်မှုရှိတဲ့သင်ယူမှုဆိုတာအချင်းဤတာဖြစ်တယ်ပေါ့နော်တကယ်ဘန်ရှီနဲ့ဘန်တို့ကဆက်နွယ်မှုရှိတယ်ဖွဲ့ချလို့မရဘူးလက်ထုတ်တဲ့အခါမှာလက်နက်ကိုထည့်လိုက်တယ်သူကတော့လက်ပြန်နဲ့မဟုတ်တော့ငားနဲ့ထုတ်လိုက်တာလက်ပြန်ကိုထားလို့ဖြစ်တယ်ဒီဒီလိုကာလိုက်တဲ့အနေအထားမှာညာသားနဲ့ကာလိုက်နေ့လက်ပြန်နဲ့မကာငားမှအများကြီးရှိဒီလက်မှလည်းကွန်ထရိုးတွေရှိတယ်ဒီလက်သားနေမှလည်းကွန်ထရိုးတွေရှိတယ်လက်ကွက်ဝဲဒီလက်ကွက်ဝဲမှာဒါလာညောင်းနေတယ်